လောနေရာမှာတခြားရောက်ဆိုလို့ရှင်ပြိုလဲသွားပြီတပည့်တော်ဝါသနာပါတဲ့အမှုပညာနဲ့အမိဖဆရာသမားများနဲ့ခွန်ရဲသားသမီးများကိုကျေးဇူးဆက်နိုင်တဲ့ပုံကိုဖြစ်ပါရစေဆိုတဲ့အတိုင်းပါဆရာဆွဲလို့ရတော့တယ်ဒါပေမဲ့လုံးဝမလားမလုံးဝမလားမသိဘူးငွေမောင်းကအဲ့လောက်မများပါဘူးဒါပေမဲ့လင်ခံရတော့ရှက်တာပေါ့လိုပြောင်းလဲအောင်မြင်မှုတန်အောင်မခံနိုင်တော့မဟုတ်ဘူးစိတ်ထွက်ပေါက်ရှာမိတာပေါ့အဲ့လိုမျိုးလေးပါဒါပေမဲ့ကျွန်တော်ခံကောင်းတယ်ဗျကျွန်တော်နေရာမှာတခြားတစ်ယောက်ဆိုလို့ရှိရင်ပြိုလဲသွားပြီကျွန်တော်အခုချင်းဒီရက်တိလို့ရတာကျွန်တော်ရဲ့အမာခံပရိသတ်တွေကိုကျွန်တော်ကျေးဇူးတင်ရမှာပေါ့နော်အဲ့ဒါထာဝရတဲ့ကာရောပဲဟုတ်ပါပြီဟိုဆန်းတဲ့ကအများအားပြောလို့ရရှိတယ်လေ။ဆွမ်းလုံးမဲလားဆိုတာ။နော်။စင်မော်ဆက်တဲ့တွေကမေးတဲ့မေးပုံမှာနော်။ကြည့်ပေါ။ကြည့်ပေါလို့။ကြည့်ရရင်အပြေကထွက်နေပါပြီ။ကြည့်ပေါလို့ကျွန်တော်ကဘယ်သူမှလည်းအဲ့လိုမျိုးလှုပ်တတ်တာမို့ဥဒမောင်စေးဒီတော့မှာရန်နမရှိတာအမှန်တရားတိုင်းပြောရရင်တော့ဖះရှိခိုးတဲ့ဟာအတိုင်းပဲပြောရရင်ပေါ့နော်တပည့်တော်ဝါသနာပါတဲ့အမှုပညာနဲ့အမိဖဆရာသမားများနဲ့ခွန်ရဲသားသမီးများကိုကျေးဇူးဆက်နိုင်တဲ့ပုံကိုဖြစ်ပါရစေဆိုတဲ့အတိုင်းပါပဲဆရာကြီးပေါ့ကျွန်တော်လည်းကြောက်တာပါပဲ iPhone နံပါတ်လည်းရှိတယ်ပြီးတော့ KP လွှဲတယ်ဆိုတာဥမော်နီသိလားမသိဘူးမှတ်ပုံနေနေနဲ့ဆိုင်နေတဲ့နဲ့တရားဆွဲလို့ရတော့တယ်ဒါပေမဲ့လုံးဝမလားမလုံးဝမလားမသိဘူးငွေမောင်းကအဲ့လောက်မများပါဘူးဒါပေမဲ့လင်ခံရတော့ရှက်တာပေါ့ပြီးတော့ရှက်တာတဲ့ကျွန်တော်ချစ်တာလေမြန်နိုးတာလေတွေ့တွေ့ချင်းပြတဲ့ကျွန်တော်ရဲ့ကလေးပေါ့လားကျွန်တော်ကြခွေးလို့မခေါ်ရဘူးကလေးကလေးကိုချစ်တာလေကျွန်တော်ကလေးကိုလင်ခံရတော့ကျွန်တော်ခံစားရတာပေါ့